ကျွန်တော်တို့ကတော့စစ်အာဏာရှင်ကိုဖယ်ရှားပြီးတိုင်းပြည်ကိုတည်ငြိမ်ဖို့ကြိုးစားနေတယ်ဒီအိန္ဒိယချင်းတရုတ်နိုင်ငံကတော့အဲ့ဒါသူစိတ်ဝင်စားဘူးသူကမြန်မာနိုင်ငံတည်ငြိမ်ပြီးစစ်မဖြစ်ပဲနဲ့သူစီးပွားရေးအကျိုးစီးပွားကိုပဲစဉ်းစားတယ်အဲ့ဒါမျိုးတို့ရှင်းပြသွားတယ်အဲ့တော့သူတို့ကတော့အချက်၃ချက်ကိုတောင်းဆိုထားတယ်ပေါ့နော်ဒီတက်ဒီကိုရှိတဲ့နေရာမှာပဲဆက်ပြီးထားဖို့ပြီးတော့လိန်နဲ့ပုံကျဲတာတွေလက်မဲ့နေမှာပကမြင်ဒီနေ့ရတဲ့ရှင်နဲ့တွေ့ကြလာပါတယ်ကျွန်တော်တို့ရှင်နေဟာဆိုရင်နေစဉ်နေတိုင်းနဲ့တွေ့ကြတယ်အရင်ကတည်းကကိုတင်ဆက်ပေးနေတာပါဒီနေ့ရှင်နေလေးကိုနိုင်စကိုင်းလို့ဖြစ်ပြီးဖိုက်ချင်တဲ့ပြန်ပြင်နေကနေပြန်နေရတယ်နေပြီးတောင်းဆိုချင်ပါတယ်ခင်ဗျာရပ်ဖို့ပြီးတော့ပြည်သူတွေလွတ်လပ်စွာပြီးသွားဖို့ပေါ့အဲ့ဒီ၃ချက်ကိုသူတို့ကတောင်းဆိုတယ်ပြီးတော့အခုဒီမိုးကုတ်တို့ဘာတို့၅မျိုးကိုပြန်တောင်းနေတာပေါ့နောင်ချိုတို့ပြန်ပေးဖို့အစီအစဉ်ရှိလားလို့သတင်းတောက်တွေကမေးတော့ပြန်ပေးဖို့အစီအစဉ်မရှိဘူးပေါ့ဒါပေမဲ့ဆွေးနွေးပွဲပြတ်သွားတာမဟုတ်ဘူးဆက်ဆွေးနွေးနေသေးပဲသူ standpoint နဲ့ကို standpoint သူရက်တီချက်နဲ့ကိုရက်တီချက်မတူတာပေါ့အဲ့တော့အော်ဂိုလာမှာဆက်ဆွေးနွေးမှာပေါ့တေချာတာခုကတော့အော်ဂိုလာအထိကတော့ဒီမျိုး၅မျိုးပြန်မပေးဘူးပေါ့ဒါဆိုလာရှိုးဖြစ်စဉ်နဲ့ပတ်သက်ပြီးသူတို့မှလည်း effect ဖြစ်တာပေါ့နော်သူတို့မှလည်းပိုပြီးစီရီတွေ PR တွေဖြစ်လာတာပေါ့လာရှိုးကိုပြန်စစ်အာဏာရှင်ကိုကန်ပြန်ပေးလိုက်တော့ဒါကတော့ဟိုသတင်းစာရှင်းလင်းပွဲမှာဒါတောင်းပလောင်ရဲ့ရက်တီချက်ကိုသူပြောသွားတာဒါဟိုကျွန်တော်ဖတ်ထားတဲ့သတင်းတွေဟာပေါ့နော်ဒါအဓိကအချက်တွေလို့ပြောတယ်အဲ့တော့ကျွန်တော်မနေ့ကပြောသလိုပဲတောင်းပလောင်ကပြည်သူဘက်ကပဲရက်တီပို့လို့တယ်အဲ့တော့ဒီမြန်မာနိုင်ငံမှာရှိတဲ့ပစ္စည်းဆိုတာတဲ့တရုတ်နိုင်ငံကမြန်မာနိုင်ငံကိုကွန်မြူနစ်စနစ်ပဲဖြစ်စေချင်တာအရှိတရားပါဒါကိုကျွန်တော်တို့ကမေ့ထားလို့မရသလိုဒါအမှန်ကန်ဆုံးအချက်ပါဒါကြောင့်လေတရုတ်နိုင်ငံကခေတ်အဆက်ဆက်ဥနေဝင်းခေတ်တွေကမြန်မာနိုင်ငံကိုကွန်မြူနစ်လက်နက်ကင်တွေကိုလက်နက်ထောက်ပံ့ပြီးတော့တိုက်ခိုင်းတာအဲ့တော့တရုတ်နိုင်ငံကမြန်မာနိုင်ငံကိုကွန်မြူနစ်ပဲဖြစ်စေချင်တယ်ကွန်မြူနစ်မဖြစ်ဘူးဆိုရင်လေကွန်မြူနစ်ကဲ့သို့ပဲအာဏာရှင်ပဲမြန်မာနိုင်ငံမှာဖြစ်စေချင်တယ်မြန်မာနိုင်ငံကိုစီးရင်စေချင်တယ်ပြီးတော့မြန်မာနိုင်ငံမှာအုပ်ချုပ်နေတဲ့အစိုးရကပြည်သူတွေကိုဖိနှိပ်ထားပြီးစင်ရည်တွေထဲမှာပဲပြစ်ထားစေချင်တယ်မြန်မာနိုင်ငံမှာနိုင်ငံရေးပတ်ဝန်းကျင်ကြီးတစ်ခုဖြစ်ပေါ်လာတာဦးသူများပြောနေတဲ့ဒီမိုကရေစီဒို့သည်မဟုတ်ဖက်ဒရယ်ဒို့သည်မဟုတ် liberal ဒို့သည်မဟုတ် labor အဲ့လိုနိုင်ငံရေးပိုက်ခင်းချင်းကြီးဖြစ်ပေါ်လာတာကိုတရုတ်နိုင်ငံကမလိုလားဘူးမြန်မာနိုင်ငံမှာကြံဖို့ကဲ့သို့တပါတီအာဏာရှင်ဒီနေဝင်းကဲ့သို့မဆလာမြန်မာဆိုရှယ်လန်စင်ပါတီတပါတီစနစ်ကိုပဲသွားစေခြင်းနဲ့အဲ့တော့စစ်တပ်ကနေဝင်းကတရုတ်နိုင်ငံရဲ့တပါတီစနစ်ကနေပါတီစုံလှုပ်တဲ့အချိန်မှာတရုတ်ကစစ်တပ်ကိုအခက်တွေ့အောင်လုပ်လိုက်တယ်ပြောချင်တာကပါတီစုံသွားခြင်းနဲ့တန်းရွှေတို့အုပ်စုကိုမက်လုံးပေးပြီးချမ်းသာအောင်လုပ်ပေးလိုက်တယ်အာဏာရဲ့အရာသာကိုပေးမိစမ်းလိုက်တယ်စစ်ဗိုလ်ချုပ်တွေကိုမင်းတို့ဒီယာဒူးမှာဆက်နေရင်ချမ်းသာမယ်ကြွယ်ဝမယ်အဲ့တော့မင်းတို့စစ်သားဖြစ်ယုံနဲ့တထေးဖြစ်မယ်အာဏာရှိမယ်အဲ့ဒီအရာသာကိုပေးမိစမ်းလိုက်တယ်အဲ့ဒီအရာသာပြောချင်တာကစစ်ဗိုလ်ချုပ်တွေကိုတရုတ်နိုင်ငံကဖျက်ဆီးပလိုက်တယ်အဲ့ဒီအရာသာကိုစစ်ဗိုလ်ချုပ်တွေကကောင်းကောင်းသိသွားတယ်သိသွားတော့မပေးချင်တော့ဘူးဒါပေမဲ့စစ်ဗိုလ်ချုပ်တွေကတစ်ဖက်ကလည်းသူတို့စထားတဲ့ဒေါ်အောင်ဆန်းစုကြည်ဆိုတဲ့ဒီပါတီစုံကြီးကလည်းရှိနေပြန်ပေါ့အဲ့တော့တရုတ်နိုင်ငံကစစ်ဗိုလ်ချုပ်တွေကိုဖျက်ဆီးလိုက်တယ်လက်ထိုးလိုက်တယ်ပေါ့ဗျာစစ်ဗိုလ်ချုပ်အုပ်စုကလည်းတကယ်ကြီးပွားသွားတယ်နော်ပြောချင်တာမြန်မာနိုင်ငံမှာစစ်ဗိုလ်ဖြစ်တထေးဖြစ်ပြီဗျာအဲ့ဒီထဲမှာတိုင်းမှုလောက်ဖြစ်ပြီးတရင်မှုလောက်ဗိုလ်ချုပ်လောက်ဖြစ်ပြီးချမ်းသာပြီဆိုတော့လူတိုင်းကချမ်းသာကြတာလေပတ်စံရဲ့အရာသာကိုလူတိုင်းသိတာကျွန်တော်တို့လည်းသိတာပဲလေကျွန်တော်တို့ကဒီလမ်းကြောင်းကိုမရွေးတာပဲရှိတာ
ဒါပေမဲ့ရွေးပေမဲ့လည်းပတ်စံမရှိရင်ဘယ်လောက်မျက်နှာငယ်ရတယ်ဘယ်လောက်ဒုက္ခရောက်လဲကိုသားသမီးတွေအစားဘယ်လိုပြန်ပြောသလဲဆိုတော့ကျွန်တော်တို့လည်းခံစားနေရတာပဲကြောက်ချင်တာကဟိုချမ်းသာတဲ့မိသားစုတွေကြတော့ဒါတွေလုံနိုင်တယ်အဖေတို့ကကြတော့ဒါမျိုးတွေမိဘတွေကသားသမီးတွေတချို့တွေပြန်ပြောမှာပဲခံစားရတာပဲဟုတ်တယ်မလားအဲ့တော့စစ်ဗိုလ်ချုပ်တွေကဒီပတ်စံရတာကိုသိတော့တယောက်ကဖျက်ဆီးလိုက်တယ်ဘာတော့တစ်ဖက်ကလည်းအမေရိကန်ကဒေါ်ဆန်းစုကြည်ဆိုတဲ့ NLD ကိုတွန်းတင်တယ်အဲ့တော့စစ်ဗိုလ်ချုပ်တွေကဘာမှလုပ်မရပဲနဲ့နောက်ဆုံးကြတော့ရှင်းလဲလျှောက်တာပြားလဲဆွဲတာ2008ကိုလုပ်တယ်2008ကိုလုပ်တော့အဓိကကစစ်ဗိုလ်ချုပ်တွေရဲ့ဒီအတော်မသက်တဲ့လောဘပေါ့အဲ့ဒီလောဘကမင်းအောင်လှိုင်စီတော့ကူကတ်တယ်အဲ့တော့မင်းအောင်လှိုင်ကစိတ်ပြန်ပြောင်းသွားတယ်အဲ့တော့အပီးရှင်းတော့တယ်အဲ့တော့အခုဒီနေ့နွေဦးဒေါ်လာကြီးဖြစ်တယ်အဲ့ဒီချိန်မှာတရုတ်ကစစ်ဗိုလ်ချုပ်တွေကိုပဲဆက်ပြီးအားပေးတယ်ဘာကြောင့်လဲစစ်ဗိုလ်ချုပ်တွေကဒေါ်ဆန်းစုကြည်နဲ့2008ဖွဲ့စည်းပုံကနေ25ရာခိုင်နှုန်းရှော့ပေးလိုက်မှာကိုတရုတ်ကမလိုလားဘူးတရုတ်နိုင်ငံရဲ့မူရင်းရွေချက်ကိုကမြန်မာနိုင်ငံမှာပါတီစုံဒီမိုကရေစီနဲ့နိုင်ငံရေးအခင်းကျင်းပေါ်လာမှာကိုမကြိုက်ဘူးမြန်မာနိုင်ငံကိုကွန်မြူနစ်စနစ်နဲ့ပဲသွားခြင်းတယ်တို့ဒီမဟုတ်အာဏာရှင်နဲ့ပဲသွားစီခြင်းတယ်တို့ဒီမဟုတ်ကဘာဘာသူတို့နိုင်ငံကကိုကရည်ရွယ်ချက်ရှိကဘာကြီးကိုရှင်ပြိုင်ခြင်းနဲ့ရှင်ပြိုင်ပွဲမှာသူတို့ကွန်မြူနစ်စနစ်နဲ့အခုသူတို့ဖွင့်လိုက်တဲ့စီးပွားရေးကြောင့်သူတို့စနစ်ကသာတယ်ဆိုတာကိုကဘာကြီးကိုသက်သေပြဖို့အတွက်အမေရိကန်နဲ့အနောက်နိုင်ငံများကိုဒီပုံစုံနဲ့အလဲထိုးတဲ့ပွဲမှာသူ့ရဲ့အိမ်နီးနားချင်းကလည်းသူ့လူပဲဖြစ်စေချင်တယ်အဲ့တော့သူ့ရဲ့ရှင်ပြိုင်ဘက်လို့ရန်သူလို့ထင်ထားတဲ့သူ့ရဲ့ပြိုင်ဘက်ဖြစ်တဲ့အမေရိကန်နိုင်ငံနဲ့အနောက်နိုင်ငံများရဲ့အတွေးခေါ်များကိုကျင့်သုံးတဲ့မြန်မာနိုင်ငံမဖြစ်စေချင်ဘူးအဲ့ဒါအဓိကပြဿနာပဲပြောချင်တာကအတွေးခေါ်ဒေါ်လာရေးပဲအဲ့ဒီအတွေးခေါ်ဒေါ်လာရေးမှာတရုတ်ကငကိုတွေကမြန်မာနိုင်ငံကိုကွန်မြူနစ်စနစ်ပဲဖြစ်စေချင်တယ်တို့ဒီမဟုတ်သူကဲ့သို့တပါတီနဲ့စစ်တပ်ကဖိနှိပ်ထားပြီးပြည်သူတွေကိုဥချိုးထားတဲ့စနစ်ကိုပဲသူကသွားခြင်းတယ်ပြီးမှပြည်သူကိုဆင်းရဲအောင်လုပ်ထားစေခြင်းတယ်အဲ့ဒါကိုတရုတ်ကင်ဆွဲထားတာဒီအရှိတရားကိုကျွန်တော်တို့ညင်းလို့မရဘူးအဲ့တော့အဲ့ဒါကိုလှုပ်ထားဖို့အတွက်သူကတရုတ်ကစစ်ဗိုလ်တွေကိုစိတ်မပြောင်းအောင်သူလိုက်ကြည့်နေတယ်သူအမျိုးစုံဟပေးတယ်ပြောချင်တာသူ့ရဲ့ဓနတွေကိုခွဲပေးတာပေါ့ဗျခွဲပေးပြီးတော့မြန်မာနိုင်ငံလဲစစ်ဗိုလ်ချုပ်တွေအခက်ခဲမဖြစ်ရအောင်ပြည်သူတွေလည်းစားနိုင်တောင်းနိုင်အောင်နေဆက်လေးကိုဖွင့်ပြီးတော့စစ်ဗိုလ်ချုပ်တွေကိုပေးချမ်းသာလိုက်တယ်ပြည်သူတွေကိုတော့ချိုးထားမယ်ခရိုနီတစုနဲ့စစ်ဗိုလ်ချုပ်တွေပဲချမ်းသာအောင်လုပ်ထားမယ်အဲ့ဒီစနစ်ကကဘာကြီးကိုပြိုင်မှာသူကအဲ့ဒီစနစ်ကိုပုံဖော်နေတာဒါပေမဲ့သူစစ်ဗိုလ်တွေကလည်းစိတ်ပြောင်းသွားမှသူစိုးရိမ်တယ်ပြဿနာပါလေသိလားစစ်ဗိုလ်တွေကစိတ်ပြောင်းလွယ်တယ်ဘာကြောင့်လဲစစ်ဗိုလ်တွေရဲ့အသေးနှလုံးထဲမှာကိုတရုတ်ကိုမယုံဘူးကွန်မြူနစ်ကိုမကြိုက်ဘူးဦးနေဝင်းတည်ခဲ့တဲ့ဒီစစ်တပ်ကြီးကကွန်မြူနစ်ကိုခါးသီးအောင်မုန်းတယ်ကျွန်တော်တို့ပြည်သူတွေကစစ်အုပ်ချုပ်ရေးနဲ့ဒီစစ်တပ်ကိုမုန်းတယ်လို့ပဲအဲ့ဒီစစ်ဗိုလ်တွေကလည်းကွန်မြူနစ်ကိုခါးသီးအောင်မုန်းတယ်
တော့စစ်တပ်ကလည်းကွန်မြူနစ်မုံနေပြည်သူကလည်းစစ်တပ်မုံနေပြီးတော့တရုတ်မုံနေကွန်မြူနစ်မုံနေအဲ့တော့ပြည်သူနဲ့စစ်တပ်နဲ့မှာဘုံတူတာတခုရှိတယ်တရုတ်ကိုမုံနေကွန်မြူနစ်ကိုမုံနေအဲ့ဒါကိုတရုတ်ကလည်းသိတယ်အဲ့တော့အဲ့ဒီပြည်သူနဲ့စစ်တပ်နဲ့ဘုံတူရကနေပြီးတော့ပူပေါင်းသွားမှာကိုတရုတ်ကလုံးဝလက်မခံနိုင်ဘူးအဲ့တော့ဘာလုပ်မလဲသူလိုချင်တဲ့ proxy တိုင်းသားတက်တွေမွေးတယ်အဲ့ဒီတိုင်းသားတွေကိုလည်းဘာနဲ့ဖျက်ဆီးခိုင်းလိုက်တယ်ကြားဖြတ်လို့လုပ်ငန်းတွေနဲ့ဖျက်ဆီးပေးလိုက်တယ်အဲ့တိုင်းသားတွေကလည်းချမ်းသာသွားတယ်အဲ့တော့တရုတ်အလိုကြကစားပေးတယ်အဲ့ဒါနဲ့သူကဘတ်ဖယ်ဇုံလိုမျိုးအဲ့တိုင်းသားတွေကိုကန့်တွေဝါတွေခါနေတဆင်စစ်တပ်ကိုထိန်းထားတယ်အဲ့တော့တရုတ်ကဘလောက် strategy ကြလဲဆိုရင်ပြည်သူတွေကိုစစ်တပ်နဲ့ထိန်းခိုင်းတယ်စစ်တပ်ကိုကြတော့ဝါလို့ကိုကန့်လို့နဲ့ထိန်းခိုင်းတာတယ်အခုပြဝါနဲ့ထိန်းခိုင်းတာတယ်အဲ့တော့ပြီးတော့စစ်တပ်ကိုဗိုလ်ချုပ်တွေကိုကြတော့ချမ်းသာတဲ့နီးနဲ့သူကအားပေးထားတယ်အဲ့တော့အဓိကရွေချက်ကတရုတ်ဒီမြန်မာနိုင်ငံကိုတပါတီအာဏာရှင်တို့မဟုတ်ကွန်မြူနစ်ကိုပဲဖြစ်စေချင်တာအဲ့တော့ကွန်မြူနစ်ကိုသူတည်လို့မရတော့ဘူးဘာဖြစ်လို့လဲစစ်တပ်ကလည်းကွန်မြူနစ်ကိုမုန်းတယ်ဥနေဝင်လက်ထက်ကတိုက်ထားတာအဲ့တော့ပြည်သူကလည်းကွန်မြူနစ်ကိုမုန်းတယ်အဲ့တော့တရုတ်ကကွန်မြူနစ်ကိုရှေ့တည်လိုက်တယ်ဆိုရင်စစ်တပ်ကိုသူလက်လွှတ်ရလိမ့်မယ်ပြည်သူနဲ့စစ်တပ်နဲ့ကြောချင်းကပ်သွားလိမ့်မယ်အဲ့တော့သူကဘာလုပ်လဲအဲ့ဒီကိုကန့်နဲ့ဝါရရနေတစင်ဖက်ဒရယ်ဆိုတဲ့ဖက်ဒရယ်တစီကို6ခိုင်းပြီးတော့ဖက်ဒရယ်ကိုအကြောင်းပြပြီးတော့နေမီယူခိုင်းတယ်အဲ့တော့တရုတ်ရဲ့အခုဦးစားပေးမှာတိုင်းသားတွေရဲ့ကိုပိုင်အုပ်ချုပ်ခွင့်ဆိုတာကိုကွန်မြူနစ်နေရာမှာအစားထိုးလိုက်တယ်အဲ့တော့တရုတ်ဒီကွန်မြူနစ်ကိုမြန်မာနိုင်ငံကွန်မြူနစ်ဖြစ်ဖို့သူတော်မပေးတော့ဘူးဖက်ဒရယ်ဆိုတာကိုအကြောင်းပြပြီးအတိုင်းသားတွေတစင်စစ်တပ်ကိုထိန်းမယ်အဲ့ဒီသူထိန်းလိုက်တဲ့အဲ့ဒီတိုင်းသားတွေကိုလည်းခဏတော့ကလို့အစိတ်တွေကျွေးထားတယ်ချမ်းသာအောင်လုပ်ပေးထားတယ်ပြောချင်တာကလက်နက်တက်ဆင်ပေးထားတယ်ပြီးတော့သူလိုချင်တဲ့မြေရှားတွေလုပ်ပေးတယ်ပြီးတော့ကြားဖြတ်လုပ်ငန်းတွေမဟုတ်တဲ့လုပ်ကားတွေလုပ်ပြီးတော့အဲ့ဒီလူတွေကိုလည်းလူရမွင်အောင်လုပ်ထားတယ်ပြောချင်တာကအဲ့ဒီကိုကန့်တွေဝါတွေကိုလည်းအမေရိကန်ချင်းကပ်လို့မရအောင်သူကဖျက်ဆီးထားတယ်အဲ့လိုပုံစံနဲ့တရုတ်ကထိန်းထားတာအဲ့ဒါမြန်မာနိုင်ငံရဲ့အရှိတရားပဲအဲ့ဒီကြားထဲမှာအခုကိုကန့်နဲ့တအောင်ပလောင်ကပိတ်မိနေတာပဲအထူးသဖြင့်ကိုကန့်ပေါ့ပြောချင်တာကကွန်မြူနစ်တစ်ဖြစ်လဲတွေကို तू ကဖက်ဒရယ်ဆိုတဲ့ကိုပိုင်အုပ်ချုပ်ခွင့်နဲ့တရုတ်ကပြောင်းတိုက်တာအဲ့တော့ကျွန်တော်တို့ဒီမိုကရေစီတော်လှန်ရေးသမားတွေကလည်းဖက်ဒရယ်ဒီမိုကရေစီကိုဦးစားပေးပြောလာရတော့အဲ့တော့ဖက်ဒရယ်ချင်းတူသွားတဲ့အဲ့ဒီကိုကန့်တို့ဝါတို့နဲ့ကျွန်တော်တို့နဲ့သွားပြီးတော့မိတ်ဆွေသက်ပြန်ဖြစ်ပြန်တယ်တော့အဲ့လိုမျိုးအရာတွေကို तू ကတရုတ်ကကောင်းကောင်းကစားထားတာအဲ့တော့တရုတ်ဖြစ်ချင်တာကတရုတ်ရဲ့စနစ်ကရှင်းတယ်တိုင်းပြည်ကိုတပါတီပဲအုပ်ချုပ်မယ်စစ်တပ်နဲ့အုပ်ချုပ်မယ်ဥပဒေနဲ့ဖိနှိပ်မယ်သူတို့အုပ်ချုပ်သူလူဒန်းစားအားလုံးချမ်းသာမယ်သူတို့မွေးထားတဲ့ခရိုနီတွေချမ်းသာမယ်ပြည်သူတွေချောင်းလဲမယ်အဲ့ဒီထဲမှာပြည်သူတွေချမ်းသာမယ်ဆိုတာမပါဘူးအဲ့ဒါကိုသမ္မတဒေါ်နယ်ထရန့်ကဒီနေ့ထောက်ပြနေတာအဲ့ဒီကတော့ Nation Town Hall မှာမဆာကူမိုရဲ့ Nation Town Hall ပါသမ္မတဒေါ်နယ်ထရန့်နဲ့စပြူတာပြီးမှတို့စတီဗန်နဲ့ပြူတယ်ပြီးတော့ဒီမိုကရက်တစ်ဘက်ကတကယ် strategy တယောက်သမားနဲ့ပြူတယ်ပြီးတော့ Republican ရဲ့မဂါရီနဲ့ပြူတယ်ပြီးတော့အခြား host လို့ခေါ်တဲ့ media တွေပါတယ်တနိုင်ခွဲကြအောင်မြင်တဲ့ town hall live show တခုပဲလွန်ခဲ့တဲ့3ရက်ကလုပ်သွားတာသမ္မတဒေါ်နယ်ထရန့်ရဲ့နှစ်တရာပြည့်ရက်တရာပြည့်
အဲ့ဒါနဲ့ပတ်သက်ပြီးဒီနေ့ကျွန်တော်ပြောမယ်ဒါပေမဲ့ထူးခြားတာ၃ခုလေးကဘာမှာဖြစ်သွားတယ်အမေရိကန်ရဲ့ trade war ကြောင့်ဥတမရအမေရိကန်အစိုးရရဲ့ policy ကြောင့်ကနေဒါရွေးကောက်ပွဲမှာပြည်သူတွေမကြိုက်တော့တဲ့နိုင်ငံရေးပါတီ Liberal Party Trudeau လက်ထက်မှာတည်းကမကြိုက်တဲ့ပါတီဟာအမေရိကန်ရဲ့ကုန်သွယ်ရေးစစ်ပွဲကြောင့်ပြည်သူတွေကရွေးစရာမရှိပဲစီးလုံးသွားပြီးအဲ့ဒီပြည်သူမကြိုက်လိုက်တဲ့ဒီမက်ကာနီဆိုတဲ့ Liberal ခေါင်းဆောင်ပါပဲ Trudeau ကိုစက္ကန့်ခေါင်းဆောင်ပဲရွေးကောက်ပွဲမှာအပြတ်သတ်နိုင်သွားတယ်။ဘာကြောင့်လဲအမေရိကန်ရဲ့ကုန်သွယ်ရေးစစ်ပွဲကြောင့်ငါတို့ပြည်သူတွေကလက်ရှိအစိုးရကိုပဲထောက်ခံရမယ်ဆိုတဲ့ policy ကနေ Trump အစိုးရကြောင့်ကနေဒါမှာ Liberal နိုင်သွားတယ်။ထိုနည်း၎င်းပဲမနေ့ကပြုလုပ်တဲ့ Australia နိုင်ငံရွေးကောက်ပွဲမှာလေလေဘာပါ Australia နိုင်ငံမှာရှိတဲ့လေဘာကို Australia ပြည်သူတွေကမကြိုက်တော့ဘူး Liberal ကိုအိမ်မှာပိုကြိုက်လာတယ်။ဒါပေမဲ့ရွေးကောက်ပွဲမှာ Liberal ခေါင်းဆောင်ကသမ္မတ Trump ပုံစံမျိုးပြောဆိုလာတယ်။သူရဲ့ Liberal ဘက်ကခေါင်းဆောင်တချို့ကလည်း Trump ကလို့ make Australia great again လို့ကြွေးကြော်လာတဲ့အခါမှာပြည်သူတွေကလေဘာကိုပဲပြုံပြီးမဲပေးတော့တာပြောချင်တာကအမေရိကန်ရဲ့ trade policy ကြောင့်ဖြစ်လာတဲ့သမ္မတ Trump ကိုမြင်နေတဲ့အမြင်ကြောင့် Australia မှာရှိတဲ့အတိုက်ခံကလည်း Trump ရဲ့ policy မျိုးရင်းကျင်တဲ့ပုံစံ Liberal ကသွားယူလိုက်တဲ့အခါမှာ Australia ပြည်သူတွေကလမ်းဖြန့်သွားပြီးငါတို့လက်ရှိလေဘာကိုပဲအစိုးရကိုပဲမဲပေးရမယ်ဆိုပြီးတော့ဆုံးဖြတ်လိုက်တာသမ္မတ Trump ကြောင့်ပဲ Australia နိုင်ငံမှာလေကနေဒါနိုင်ငံကဲ့သို့ပဲလက်ရှိအစိုးရပဲလေဘာပဲပြက်ပြက်သားသားထပ်နိုင်သွားပြန်တယ်အဲ့ဒါနဲ့မပြီးသေးပါဘူးစင်ကာပူနိုင်ငံမှာရှိတဲ့အာဏာရ PAP ပါတီဟာ73ချိန်ဇက်တိုက်အပြတ်အသတ်ပြည်သူကထပ်မဲပေးလိုက်ပြန်ပြီးခဲ့တဲ့ရွေးကောက်ပွဲတွေမှာအတိုက်ခံဘက်က10နေရာလောက်ရသေးတယ်ပေါ့နော်ဒါပေမဲ့ဒီနေ့မှာတော့အတိုက်ခံဘက်က300ဆက်ရှုံသွားပြီးပြည်သူတွေကလည်းဒီဖြစ်လာတဲ့အမေရိကန်သမ္မတ Trump ရဲ့ trade စစ်ပွဲကြောင့်စင်ကာပူနိုင်ငံရဲ့စိုးရိမ်မှုတွေနဲ့လက်ရှိအစိုးရကိုပဲပြုံပြီးတော့မဲပေးမယ်အတိုက်ခံတွေကိုတော့မယုံရဲတော့ဘူးဆိုတဲ့ပုံစံနဲ့စင်ကာပူနိုင်ငံမှာရွေးကောက်ပွဲမှာလေလက်ရှိမဆာလီကွမ်ယူရဲ့ပါတီ PAP ကပဲအပြက်အသက်ထပ်ပြီးနိုင်သွားပြန်တယ်ဂျာမနီနိုင်ငံရွေးကောက်ပွဲမှာတော့ AFD လို့ခေါ်တဲ့လက်ရဆုံးပါတီကရှုံးခဲ့တယ်အဲ့ဒီ AFD ပါတီကိုဂျာမန်ထောက်လှမ်းရေးတွေကအစွန်းရောက်အဖွဲ့အဖြစ်ကြီးညာလိုက်တဲ့အခါမှာအမေရိကန်နိုင်ငံမှာရှိတဲ့ဒုတိယသမ္မတတို့ပြည်ထောင်နိုင်ငံခြားရေးဝန်ကြီးတို့ကအဲ့ဒါကိုစန့်ကျင်ရှုတ်ချပြီးတော့ AFD ဘက်ကရက်တီပေးနေတဲ့တင်းမာမှုတစ်ခုလည်းဖြစ်နေတယ်အဲ့ဒီတင်းမာမှာထူးခြားချက်နောက်တစ်ချက်ကကျွန်တော်တို့ဘာမှအက်ကိုဥဆောင်ပြီးရွေးချယ်ပေးခဲ့တော့မာကိုရူဘီယိုလို့ခေါ်တဲ့အမေရိကန်နိုင်ငံခြားရေးဝန်ကြီးအဲ့ဒီချိန်ကတော့အထက်လွှတ်တော်အမတ်မြန်မာနိုင်ငံဒီမိုကရေစီဘက်ကရက်တည်ပေးခဲ့တော့အထက်လွှတ်တော်အမတ်ကြီးယနေ့နိုင်ငံခြားရေးဝန်ကြီးဟာအမေရိကန်နိုင်ငံမှာထူးခြားစွာပါဝါတွေရရှိနေပါပြီသမ္မတ Trump ကသူ့ရဲ့အမျိုးသားလုံခြုံရေးအကြံပေးအရာရှိ Matt Gaetz ကိုဖြုတ်ချလိုက်ပြီးကုလသမဂ္ဂတာမတ်ကြီးအဖြစ်ယာဒူးပေးလိုက်တဲ့အခါမှာအဲ့ဒီသူ့နေရာကိုလက်ရှိနိုင်ငံခြားရေးဝန်ကြီးမာကိုရူဘီယိုကပဲဆက်လက်တာဝန်ထမ်းဆောင်နေတယ်အဲ့တော့မာကိုရူဘီယိုလက်ရှိနိုင်ငံခြားရေးဝန်ကြီးကယာဒူး၄ခုကိုယူထားတယ် USA ကိုလည်းဦးဆောင်တယ်နောက်တစ်ခုဒီအမေရိကန်ရဲ့မှော်ကွန်းတိုက်ဥက္ကဋ္ဌအကြီးအကဲလည်းသူပဲအခုနိုင်ငံခြားရေးဝန်ကြီးယာဒူးလည်းသူပဲအခုအမျိုးသားလုံခြုံရေးရရှိကျွန်တော်တို့စိတ်ဝင်စားတာက၃ခုပေါ့မြန်မာနိုင်ငံနဲ့ဒါလိုက်ဆက်ဆက်တာအမေရိကန်နိုင်ငံရဲ့ USA ရဲ့အကြီးအကဲလည်းမာကိုရူဘီယိုပဲမြန်မာနိုင်ငံနဲ့ဒါလိုက်ဆက်ဆက်တာအမေရိကန်နိုင်ငံခြားရေး policy အဲ့ဒါလည်းမာကိုရူဘီယိုပဲမြန်မာနိုင်ငံနဲ့ဒါလိုက်ဆက်ဆက်တာစစ်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာသမ္မတရဲ့အမျိုးသားလုံခြုံရေးအရာရှိပေါ့ National Security Advisor ပေါ့
ကအလွန်အမတန်မြန်မာနိုင်ငံအတွက်ရည်ကြီးတယ်အဲ့ဒါလဲမာကိုရူဘီယိုပဲဒီချိန်မှာຫນွေဦးတော်လှန်ရေးဘက်ကရက်တီပေးမယ်လို့တစ်ချိန်ကတောက်လျှောက်ပြောခဲ့တယ်ဘာမှအဲ့ဥပဒေကိုရေးဆွဲပေးခဲ့တဲ့အထက်လွှတ်တော်အမတ်မာကိုရူဘီယိုဟာမြန်မာနိုင်ငံရဲ့နိုင်ငံခြားအမေရိကန်ရဲ့ policy ကိုပြောင်းလဲပေးနိုင်တော့ယာဒူးကြီး၃ခုလုံးကိုတယောက်တည်းယူထားတာအလွန်အမတန်တိုက်ဆိုင်စွာဖြစ်နေတယ်။ဘာလို့မြန်မာနိုင်ငံမှာ USA ရဲ့အကူအညီကအလွန်အမတန်ရေးကြီးတယ်နော်အဲ့ဒါလည်းသူပဲမြန်မာနိုင်ငံကိုစစ်ရေးရပါဝင်ဆွတ်ဖက်ရမယ်လုံခြုံရေးအပြင်ကတမရကိုအကြံပေးနေတဲ့လူကလည်းသူပဲခုမြန်မာနိုင်ငံခြားရေး policy အကြီးအကဲဒီတော့ကလင်တန်နေရာမှာယူခဲ့တာလေသူပဲသူသာဒီအချိန်မှာငကူအတိုင်းမြန်မာနိုင်ငံတွေဥတော်လှန်ရေးဘက်ကနေရက်တီပြီးဘာမှဥပဒေရေးဆွဲတဲ့အတိုင်းစိတ်မပြောင်းသေးဘူးဆိုရင်သမရထရန့်ကိုအနီးကပ်ချင်းကပ်ပေးနိုင်တယ်သမရထရန့်ရဲ့အယုံကြည်ရဆုံးပုဂ္ဂိုလ်ဟာသူဖြစ်နေပြီအဲ့ဒါဟာဘုရားသခင်ကပေးတဲ့ဆုလက်ပဲလားဒိုဒီမဟုတ်တိုက်ဆိုင်တာပဲလားဒိုဒီမဟုတ်အဲ့ဒါကအရှိတရားပဲအဲ့တော့သိချာစဉ်းစားကြည့်ပါကျွန်တော်တို့ຫນွေဦးတော်လှန်ရေးအတွက်ဆုလက်ပဲလားမြန်မာနိုင်ငံမှာစစ်အာဏာရှင်ကြဆုံးဖို့အတွက်အမှန်တကယ်ကြဆုံးချိန်တန်ပြီလားကျွန်တော်တို့ဘက်ကသဘာဝတရားကြီးဖြစ်တဲ့ငလင်ကလည်းစစ်အာဏာရှင်ကိုဖျက်ဆီးပေးတယ်ကျွန်တော်တို့ဘက်ကိုလက်တွေ့ physically ဖျက်ဆီးပေးနိုင်တဲ့အမေရိကန်ရဲ့နိုင်ငံခြားရေး policy နဲ့အမေရိကန်သမ္မတကိုအဓိကအကြံဉာဏ်ပေးနိုင်တဲ့နေရာကြီး၃ခုလုံးကိုမာကိုရူဘီယိုကရထားတယ်သူဒါစိတ်မပြောင်းဘူးဆိုရင်မြန်မာနိုင်ငံမှာထားတဲ့အမေရိကန်ရဲ့ policy ကျွန်တော်တို့ကခွင့်သားမယ်အဲ့ဒီထဲမှာပိုပြီးသေးကြတာနောက်တစ်ခုရှိသေးတယ်မြန်မာနိုင်ငံပြည်သူများကတရုတ်ကိုမကြိုက်ဘူးမုန်းတယ်မြန်မာနိုင်ငံຫນွေဦးတော်လှန်ရေးမှာရှိတဲ့တော်လှန်ရေးသမားတွေကလေတရုတ်ကိုမကြိုက်ဘူးဘာကြောင့်လဲတရုတ်ကဝင်ရောက်နှောက်ယှက်နေတယ်အဲ့ဒီအတိုင်းပဲမာကိုရူဘီယိုကလည်းတရုတ်ကိုမုန်းတယ်တရုတ်ဆန့်ကျင်ရေးသမားအဲ့တော့ရာသီဥတုကအကုန်လုံးကျွန်တော်တို့ဘက်မှာရှိနေတယ်တိုက်ဆိုင်ပဲတကယ်ကိုတိုက်ဆိုင်ဖြစ်နေတယ်အခုဘာလို့နိုင်ငံခြားရေး policy ဝန်ကြီးကလည်းသူပဲနိုင်ငံတော်ရဲ့လုံခြုံရေးဆိုင်ရာအကြံပေးရရှိဆိုတာတိုက်ပြည်တပြည်ကိုစစ်တိုက်မယ်မစစ်တိုက်ဘူးဆိုတာသမ္မတကိုအကြံပေးတယ်လို့အဲ့ဒါလည်းသူပဲ USA အကြီးကဲမြန်မာနိုင်ငံကိုလူသားချင်းစာနာမှုအကူအညီတွေအများဆုံးလိုအပ်နေတယ်ဘာလို့ကျွန်တော်တို့ဘက်မှာအဲ့ဒါလည်းသူပဲတရုတ်မုန်းတာလည်းသူပဲအမေရိကန်သမ္မတရဲ့ policy ကလည်းတရုတ်ကိုအပြီးနှွာမယ်စီမံခဲ့အဲ့ဒါလည်းအမှန်ပဲအဲ့တော့အခြေအနေကအလွန်အမတန်ကိုကျွန်တော်တို့ဘက်မှာရှိနေတယ်ဒါဒီကျွန်တော်လုံးဝ force ဆုပ်ပြောတာမဟုတ်ဘူးเนาะဖြစ်ပြနေတဲ့အခြေအနေအကုန်ပြောတယ်ဒါ force ဆုပ်မဟုတ်ဘူးလက်ရှိဖြစ်နေတဲ့အနေအထားမာကိုရူဘီယိုဟာငကိုအတိုင်းဘာမှဥပဒေကိုပြဋ္ဌာန်းတဲ့အတိုင်းမြန်မာနိုင်ငံဘက်မှာတကယ်ရက်တီပေးမယ်လို့ဆုံးဖြတ်ရင်တော့ဒီပွဲကပေါ်ပြီးပြီဒါတော့သူ့ပေါ်မှာပဲမူတည်တယ်သူစိတ်ပြောင်းလားမပြောင်းလားကျွန်တော်တော့မသိဘူးဒါပေမဲ့အခြေအနေအားလုံးဒီကျွန်တော်တို့ဘက်မှာဘာကြောင့်လဲအဲ့တော့ New Nation ရဲ့ဒီ town hall ကိုကျွန်တော် share ထားပါတယ်နော်တနိုင်ခွဲလောက်ကြာတယ်ကျွန်တော်လည်းအခုပဲအစဆုံးနားထောင်ပြီးပြီသမ္မတဒေါ်နယ်ထရန့်နဲ့အရင်ဆုံးပြူတာသမ္မတဒေါ်နယ်ထရန့်ပြောသွားတာဒီအလွန်အမတန်ကောင်းတယ်ကျွန်တော်တော့ကြိုက်တယ်ကျွန်တော်ကြိုက်တယ်အဲ့တော့တို့ဒီဆွေးနွေးပွဲမှာတောက်လျှောက်ပြောသွားတဲ့တစ်ချက်ကိုအခုကျွန်တော်စောစောဟာပြန်ဆက်တော့မယ်နော်ဒါကကျွန်တော်အခုဖြစ်နေတဲ့အနေအထားတွေကိုထောက်ပြတာ
တရုတ်နိုင်ငံကစနစ်ကတိုက်ပြည်ချမ်းသာအောင်လုပ်မယ်သူတို့အာဏာရှိတဲ့လူတွေဘီလီယံနာဖြစ်အောင်လုပ်မယ်သူတို့နဲ့ပတ်သက်တဲ့ခရိုနီအုပ်စုတွေအားလုံးတိုက်ပြည်စီးပွားရေးကနေချမ်းသာအောင်လုပ်မယ်ပြည်သူတွေကိုနည်းနည်းလေးငွေကြေးသုံးစွဲတက်လုပ်အောင်ချောင်းလေအောင်လုပ်ပေးမယ်ဒါပေမဲ့ပြည်သူကိုချမ်းသာအောင်မလုပ်ပေးဘူးအဲ့ဒါတရုတ်ရဲ့အဓိက policy ပဲအဲ့ဒီ policy အတိုင်းမြန်မာနိုင်ငံကိုလည်းလုပ်တာဟုတ်ပြီနော်အဲ့တော့အဲ့ဒီ policy အတိုင်းမြန်မာနိုင်ငံကိုလုပ်တာဖြစ်တဲ့အတွက်သမ္မတထရန့်ကပြောနေတယ်အဲ့တော့ဒီတရုတ်ဆိုတဲ့မွန်စတာကိုတဲ့မင်းတို့ကလင်တန်ကလူရသွင်းလိုက်တာတဲ့အဲ့ဒီဆွေးနွေးပွဲမှာပြောသွားတယ်သမ္မတကလင်တန်လက်ထက်မှာပင်းပေါင်ဒီမိုကရေစီနဲ့တရုတ်နိုင်ငံကို World Trade Organization ကိုဆွဲသွင်းခဲ့တာအဲ့ဒီကနေပြီးတော့တရုတ်နိုင်ငံကဒီနေ့ဒီအနေထားကိုရသွားတာမင်းတို့ဒီမိုကရက်တွေရဲ့အမှားတဲ့အဲ့ဒီတရုတ်နိုင်ငံကို World Trade Organization ကိုဆွဲသွင်းလိုက်တဲ့အချိန်ကတဲ့နန်စီပလိုစီတို့ဒီမိုကရက်တစ်လွှတ်တော်အမတ်တွေကကန့်ကွက်ခဲ့တယ်တဲ့အဲ့ဒီအချိန်မှာရီပါဘလီကန်လွှတ်တော်အမတ်တွေကမဲပေးပြီးတော့ကလင်တန်သမ္မတဒီမိုကရက်သမ္မတကိုတရုတ်နိုင်ငံကိုဆွဲသွင်းလိုက်တာပြောချင်တာနှစ်ပါတီတုံးကတာဝန်ရှိတယ်ကလင်တန်သမ္မတဒီမိုကရက်တစ်သမ္မတကတရုတ်ကို WTA တို့ပေးဝင်တယ်အဲ့ဒါကိုဒီမိုကရက်တစ်လွှတ်တော်အမတ်တွေနန်စီပလိုစီတို့အုပ်စုကကန့်ကွက်တယ်အဲ့ဒါကိုရီပါဘလီကန်လွှတ်တော်အမတ်တွေကမဲပေးပြီးတော့ yes လို့ပြီးတော့ဆွဲသိမ်းလိုက်တာအဲ့ဒါကိုသမ္မတဒေါ်နယ်ထရန့်ကထောက်ပြနေတာတရုတ်နိုင်ငံရဲ့ policy ကသူ့နိုင်ငံကိုမင်းတို့ပစ္စည်းတွေလာထုတ်လို့မရဘူးသူ့နိုင်ငံကိုကုန်လာမပို့နဲ့အမေရိကန်ကားမလာနဲ့အမေရိကန်ဖုန်းမလာနဲ့အမေရိကန်ပစ္စည်းမလာနဲ့သူ့နိုင်ငံမှာမင်းတို့ဈေးလာရောင်းချင်ရင်သူ့နိုင်ငံမှာပစ္စည်းလာထုတ်အဲ့ဒါဆိုရင်မင်းတို့ကိုပေးရောင်းမယ်ဂျပန်နိုင်ငံကလည်းအမေရိကန်ပစ္စည်းသူ့နိုင်ငံကိုမပို့နဲ့သူ့နိုင်ငံကိုအမေရိကန်ကားရောင်းချင်ရင်ဂျပန်နိုင်ငံမှာအမေရိကန်ကားလာထုတ်အိန္ဒိယနိုင်ငံကလည်းသူ့နိုင်ငံကိုမင်းတို့အမေရိကန်ကပစ္စည်းမလာနဲ့မလို့လို့ချင်ရင်ငါတို့အိန္ဒိယမှာလာထုတ်ဒါပေမဲ့သူတို့ပစ္စည်းကြတော့အမေရိကန်ကိုပို့မယ်ထိုနည်း၎င်းမယ်ဥရောပနိုင်ငံများကလည်း EU နိုင်ငံများကလည်းအမေရိကန်ပစ္စည်းသူ့နိုင်ငံမလာနဲ့မင်းတို့အမေရိကန်ကားရောင်းချင်ဥရောပမှာကားလာထုတ်အဲ့ဒါဆိုငါတို့ပေးရောင်းမယ်ဒါပေမဲ့ငါတို့ကားတွေရောမင်းတို့နိုင်ငံကိုပို့မယ်အဲ့ဒီသူတို့လုပ်ခဲ့တဲ့အတိုင်းငါပြန်လုပ်တာငါဘာမှားလုပ်တယ်တဲ့ငါတို့နိုင်ငံကသူတို့စလုပ်ထားတာဒါကြောင့်မင်းတို့ကြည့်လိုက်တဲ့အိန္ဒိယမှာတရုတ်မှာတောင်ကိုရီးယားမှာဂျပန်မှာဥရောပမှာအမေရိကန်ကားတစ်စီးမှမရှိတော့ဘူးတဲ့ဘာလို့ငါတို့ကသူတို့စီမှာသောင်းမထုတ်တာဘူးသူတို့ကားတွေကြတော့ငါတို့စီထုတ်တယ်အဲ့တော့ငါတို့ကသူတို့စီမှာသောင်းမထုတ်တော့သူတို့ကငါတို့အခွန်နဲ့ချုပ်ထားတယ်ငါတို့ကားတွေသွားရောင်းလို့မရဘူးသူတို့လုပ်တဲ့အတိုင်းငါပြန်လုပ်တာလေတဲ့အခုငါပြောတယ်မင်းတို့ငါနိုင်ငံမှာတရုတ်မင်းငါနိုင်ငံမှာလှုပ်ချင်လားငါနိုင်ငံမှာစက်ုံလက်တယ်မင်း BYD ငါတို့လည်းဝယ်ပေးမယ်ဥရောပ BMW ငါနိုင်ငံမှာလာထုတ်ဂျပန် Toyota ငါနိုင်ငံမှာလာထုတ်ငါတို့ဝယ်မင်းတို့ဂျပန်ငါစီးမယ်တောင်ကိုရီးယား Kia Hyundai ဒေဝူမင်းတို့နိုင်ငံပစ္စည်းငါးစီမလာနဲ့ငါနိုင်ငံကိုလာထုတ်အမေရိကမှာလာထုတ်ငါတို့ဝယ်စီးမယ်အပြန်လန်ပဲအဲ့တော့ဒါသမ္မတထွက်ရဲ့အငင်းပွားချက်
နောက်တစ်ချက်အမေရိကန်ကတရုတ်နိုင်ငံရဲ့လူခွင့်ရေးချိုးဖောက်မှုတွေတရုတ်နိုင်ငံရဲ့ property right လို့ခေါ်တဲ့သူများပစ္စည်းတွေအတုတွေလုပ်ပြီးတော့ခိုးယူနေတာတွေသူများရဲ့မှန်ကန်မှုတွေခိုးယူနေတာတွေသူပြည်သူတွေကိုမတရားလုပ်နေတာတွေအဲ့ဒါကိုအမေရိကန်စီးပွားရေးသမားတွေက double standard သိရသားနဲ့အမေရိကန်ကိုကုမ္ပဏီတွေကတရုတ်မှာသွားပြီးတော့စက်ရုံတည်လိုက်တာအဲ့တော့သူတို့ချမ်းသာသွားတယ်အမေရိကန်မှာရှိတဲ့လူလက်တန်းစားပျောက်သွားတယ်ပြည်သူတွေကဆင်းရဲသွားတယ်ဘီလီယံနာတစုကချမ်းသာသွားတယ်အဲ့ဒါကိုငါသမရကလက်မခံဘူးဘယ်သူလုပ်ခဲ့တာလဲကလင်တန်လုပ်ခဲ့တယ်ဘယ်သူမဲပေးခဲ့တာလဲငါပါတီကပဲမဲပေးခဲ့တာအဲ့ဒါကိုငါပြင်မှာငါပြင်နေတာကိုမင်းတို့နှစ်ပါတီလုံးကလက်မခံတာတဲ့အခုဒီစက်ရုံတွေပြန်လာရင်ငါသိတယ်ဗောမနေ့ပြင်တစ်ပတ်ခါပြီးမှာမဟုတ်ဘူးအချိန်ယူရမယ်ငါသိတယ်စက်ရုံတွေပြန်လာရင်လူလက်တန်းစားတွေအလုပ်ပြန်ရမယ်အဲ့တော့ငါတို့ကို2နှစ်အချိန်ပေးတယ်ကားအမေရိကန်ရဲ့ကားမှာပါတဲ့အစိတ်ပိုင်းအားလုံးဒီအမေရိကန်နိုင်ငံမှာထုတ်တာမဟုတ်ဘူးဒါကြောင့်အခုငါလှုပ်လိုက်တဲ့အတွက်ကားစီးတွေတက်မယ်ငါလက်ခံတယ်မင်းတို့ကငါ2နှစ်အချိန်ပေးမယ်2နှစ်အတွင်းမှာအမေရိကန်မှာကားထဲမှာပါတဲ့ပစ္စည်းတွေအစိတ်ပိုင်းအားလုံးအမေရိကန်မှာလာထုတ်မင်းတို့အဆင်ပြေသွားမယ်အဲ့လိုအဲ့ဒီမင်းတို့ထုတ်မဲ့အဲ့ဒီကားထဲကအစိတ်ပိုင်းပစ္စည်းတွေအားလုံးဒီအမေရိကန်မှာရှိတဲ့လူလက်တန်းစားလုပ်ငန်းရှင်အသေးလေးတွေကအဲ့ဒီအလုပ်ရသွားမယ်သူတို့ချမ်းသာသွားမယ်ဦးတရုတ်ချမ်းသာသလိုလုပ်ငန်းရှင်တွေငါအဲ့ဒါကိုသွားနေတာတဲ့အဲ့တော့မင်းတို့စီးပွားရေးသမားတွေအရန်လာတဲ့စကားတော့သူ့စကားကိုနောက်တစ်ယောက်ကထောက်ခံသွားတာမင်းတို့အဲ့လိုကလင်တန်နဲ့မင်းတို့ globalization လုပ်ပြီးတော့အဲ့ဒီဟာတွေအကုန်လုံးမင်းတို့ရွှေ့သွားတယ်မင်းတို့ချမ်းသာတယ်ဒီနေ့ငါအဲ့ဒါတွေအားလုံးကိုအမေရိကန်နိုင်ငံကိုပြန်ခေါ်သွင်းမယ်အဲ့ဒီခေါ်သွင်းမှာဖြစ်တဲ့အတွက်လူလက်တန်းစားတွေပြန်ချမ်းသာတာမယ်ငါလက်ခံတယ်အချိန်ပေးရမယ်အဲ့ဒီအတွက်ထိခိုက်မှုတွေရှိမယ်အခုလည်းရှိနေကြပြီမဈေးကွက်မှာကုမ္ပဏီကြီးတွေမင်းတို့ဟိုတုန်းကချမ်းသာခဲ့ပြီလေအခုနားတဲ့အချိန်လဲအနာခံကြလေတဲ့ Trump ပြောသွားတာကဟိုတုန်းကမင်းတို့ရွှေ့လို့မင်းတို့ပဲချမ်းသာခဲ့ပြီအဲ့ဒီချမ်းသာကြွယ်ဝမှုကနေပြီးတော့ငါကအမေရိကန်ပြည်သူတွေအတွက်တိုင်းပြည်ကိုဒီစက်ရုံတွေပြန်ရွှေ့တဲ့အချိန်မှာထိခိုက်တယ်ငါလက်ခံတယ်ဒါပေမဲ့မင်းတို့ချမ်းသာရလေလို့ပြန်ပြီးအနစ်နာခံကြလေတဲ့